မင်္ဂလာပါခင်ဗျာကျွန်တော်တို့အမတ်တန်ဒီချန်နယ်ကနေပြီးတော့ဆက်ဆက်စုစုရှိတဲ့သတင်းများကိုကျွန်တော်ကိုစောမျိုးကစတင်အစီအစဉ်တင်ဆက်ပေးပါခင်ဗျာအဲမေးလို့ဟေးမင်းမလေးအာဒီမင်းမတော့လေးဘာလောက်အောင်မကြောက်ဩမေးလို့မေးလို့မင်းမဆိုတာငင်းနေတူချော့ခိုင်းမရလေးတံပြောင်းလာမိမကြီးမိမချစ်ဟေးဟေးမိမချင်းလာပြီလာပြီနေလာဟေးပြောဘာကိစ္စလဲအဲကို့လေမီးစက်လေးနှုတ်ပေးပါဟေးမီးလာနေရလေရှင်ကလည်းဘာလို့မို့လဲမီးစက်ကဩခုတခါလို့တရင်ကျင်ညာရင်းနဲ့မီးပြက်သွားငါအစားဆုံးပြန်ရရမှာပြေပြေအဲ့တော့တို့လာအောင်မယ်အေးနော်အဲ့လိုပဲမိမဆိုတာချော့ခံမှတ်အော်နေဦးနေဦးဘာလို့စီဘူးပြောင်းလေစီဘူးဟုတ်ကဲ့ဘုမညာမှာထည့်ထားဟုတ်တော့ရှင့်မိစက်ကညာလိုက်မောင်းနေရလေကုံရောပေါ့ဟောဒီအဲ့လေဟုတ်တာဟမ်တခါလည်းမလောက်ဖြစ်သွားတယ်တက်သားအော်စီရတယ်နော်တော့တော့ညညဝခဲ့နော်ဟုတ်ဒီကနေ့မူကြပါကြခင်ဗျာအဲကျွန်တော်သတင်းများကိုစတင်စီရင်ခံကြင်ညာပေးပါမယ်အော်နေဦးနေဦးနေဦးဘာဖြစ်ပြန်လဲစီဘူးပြောင်းလေအခုဝင်ပြီးထိုင်လေးလားဒါကမီးစက်စီဘူးလေဆိုင်ငယ်စီဘူးကြံသေးရဲ့ဟဲ့အော်ဆိုင်ငယ်စီဘူးမင်းကတထောင်မူးထဲတာလားပြောင်းတော့ဟောစီတထောင်မူးကရေတံမှုတဝက်တာမှာနိုင်နိုင်ရတာလေရှင်ရလေကုံရောပေါ့ဟောအားလေဟုတ်တာ။အော်ဒီလိုလို့အဲဒီဇယ်ကို900မိုးပဲဝယ်လိုက်နော်။အဲပိုတဲ့ထောင်ကိုတက်စီဝယ်ခဲ့တာ။ကြားလား။ရှင်လားလို့ဝယ်လို့ရလို့လား။အဲပတ်စံမေးဝယ်တာအလကားဝယ်တာမဟုတ်ရတယ်လို့ဝယ်ခဲ့သွား။ပြရပဲ။ဟောတော့မှာပတ်စံတိုင်းတိုင်းတုံနေရတယ်။ဒီကနေ့မူကြပါသားခင်ဗျာ။အဲကျွန်တော်သတင်းများကိုစတင်စီရင်ခံကြီးညာပေးပါမယ်။မင်္ဂလာပါခင်ဗျာသတင်းများကိုဆက်လက်ပြီးတော့အစီရင်ခံတင်ဆက်ပေးပါမယ်မြမပင်လေပင်၌တစ်ပင်ရိပ်မရှိခြင်းကြောင့်နေပူလျက်ရှိကြောင်းသတင်းရရှိပါတယ်အိမ်အောင်ဇလန်းတွဲပြီးလင်းများများနဲ့အတွဲများကြမှာယုံကြည်မှုကြောင်းနဲ့တယောက်ကင်းဝေးလာကြောင်းအဲမှွေသွားတာဟုတ်နော်ကားစီးများနဲ့ခြွေစီးများအစမတန်ထိုးတက်လာပြီးชุยดีญามาจ่ายกินเลยจ่ายมั้ยไม่จ่ายกินเลยไม่จ่ายมั้ยตีจาขำมันနိုင်ป่วยရှိจองก้าเมียก็တော့ซင်းနိုင်ป่วยရှိပြီးซင်းနိုင်တော့ก้าเมียก็တော့หลีก้าเมียပင်ဖြစ်จองไลฟ์บอไนท์สิ่งเกยย้ายปีหนาวสิ่งใดญาย้อมเวยาတွင်อลนมินอักขะแค่ตุยจองတို့တော့လေတချို့စိမ့်ဆိုင်ညမှာရောင်းအားကောင်းလျက်ရှိကြောင်းရောင်းအားကောင်းလျက်ရှိသောစိမ့်ဆိုင်ညမှာစားရည်စိမ့်ညနဲ့ရှင်ခဲစိမ့်ညလည်းရှိကြောင်းအေးဟုတ်ဒီမှာကျွန်တော်ရဲ့ဟာသတွေကိုတော့ဇော်မျိုးဖန်နီဆိုတဲ့ YouTube Channel လေးမှာအရင်ဆုံးတင်ပြီးတော့ဇော်မျိုးဖန်နီဆိုတဲ့ Facebook Page မှာတင်ပါတယ်အဲပြီးတော့မှဇော်မျိုးစာမှုနဲ့အနုပညာရမြားဆိုတဲ့ Page မှာနောက်ဆုံးတင်ပါတယ်ခင်ဗျာဒါကြောင့်မလို့ Subscribe လေးတွေ Like and Follow လေးလည်းလုပ်ထားပါအောင်လို့အဲကျွန်တော်နေ့ရက်တစ်ခါသုံးရက်တစ်ခါဟာသတွေတင်ဆက်ပေးပါတယ်မတွေ့ခဲ့ရင်လည်းအဲ Page တွေဝင်ကြည့်ပေးပါလို့